Nete chizu beyari ya bechin begala bega bahayo abo no jano joda bi do chiba me ni mi dala bo Nete chizu beyari ya bo no de begala bechin bega maပွင့်တော်မူလဲဆိုတာလေးလည်းဆရာဆက်ဖြည့်ပေးပါဦး Nete chizu beyari ya bechin begala bega bahayo abo no jano joda bi do chiba me ni mi dala bo Nete chizu do beyari ya ဒီကဘာမြေကနေပတိလောမှာအဆံပြန်ပြီးတော့ရေတွက်နေ၄စင်ချင်းနဲ့ကဘာတသိန်းဆိုတဲ့ကာလအတွင်းမှာဖွင့်သွားကြတာဒါကိုဂေါတမမြတ်စွာဘုရားရှင်ကပြန်ဟောပြလို့ကျွန်တော်တို့သိရတယ်ဒေသနာမှတ်တမ်းတွေရှိရပေါ့အဲ့တော့အဲ့ဒီနေရာမှာနေကျေးဇူးဘုရားတွေဘယ်ကာလဘယ်ကဘာမှာပွင့်တာကိုဖြေတဲ့အခါမှာအရင်ဆုံးလက်တုပ်ပြီးသိခဲ့ရမယ့်ဟာလေးရှိတယ်အဲ့ဒါကဘာအမည်တွေပဲသူကကဘာအမည်တွေပါမေးတာကဘာအမည်၅မျိုးရှိတယ်တာရကဘာမန္တကဘာဝရကဘာတာရမန္တကဘာပတ္တကဘာတာရကဘာဆိုတာဘုရားတဆူရဲ့ပွင့်တာတာရကဘာမန္တကဘာဆိုတာဘုရားနှစ်ဆူပွင့်တာဝရကဘာဆိုတာဘုရားသုံးဆူပွင့်တာတာရမန္တဆိုတာဘုရားလေးဆူပွင့်တာပတ္တဆိုတာဘုရားငါးဆူပွင့်တာအများဆုံးပဲများလို့သူ့ကိုပို့ပြီးတော့နင်းမြတ်လို့တင့်တယ်လို့ပတ္တလို့ပြတာပတ္တကဘာအဲ့ဒါကိုကျွန်တော်တို့ဖြေတဲ့အခါမှာပုံမလွယ်ကူစေရန်အတွက်ကျောင်းနေတဲ့ကျွန်တော်တို့မျက်မှောက်အခြေအနေကဘာကနေပြီးတော့အတိလောမှဆံပြီးတော့ပြန်ပြီးတော့ပြောရင်ပိုကောင်းနိုင်မယ်အခုကျွန်တော်တို့ရောက်ရှိနေတဲ့ကဘာဟာပတ္တကဘာဘုရား၅ဆူအရိမတိယမပွင့်နေဘူး၄ဆူရှိတာအဲ့ဒီ၄ဆူကဖြည့်ပေါင်းမှ28ဆူရတယ်ဘာတွေလဲဆိုတော့ကကုတန္တာကောဏကမနာကတ္တဘာခောဓမ၄ဆူအဲ့ဒီ၄ဆူကယခုကဘာမှာပွင့်တယ်ကဘာအမိပြောပါဆိုရင်ပတ္တကဘာအဲ့ဒါနဲ့နောက်ဆုတ်လိုက်မယ်ဝိပဿနာတိခိဘုဒ္ဓဘုရားဘုရားသုံးဆူပွင့်တယ်ဒီနေ့ကဘာနဲ့ဒီနေ့ကဘာနဲ့အနိစ္စဆုံးဘုရားသုံးဆူပေါ့အဲ့ဒါကိုပေါင်းပြီးတော့ပူဇော်လေးရှိတယ်ဘုရား9ဆူ9ဆူကောင်ကမြတ်ဘုရားကိုတော်ကောင်းလို့ဒီမင်္ဂလာမန္တတောင်းတော်မှတ်နေတာတွေသချင်းတွေရှိတယ်အဲ့ဒါကအနည်းဆုံးကိုပြလိုက်ဝိပဿနာမြတ်စွာဘုရားရှင်ကကဘာနေကနေပြီးတော့ပฏิလောမအစံပြန်91ကဘာနဲ့ဖွင့်တော်လာလို့စိတ်ကြီးဝိတ္တဘူဟာ31ကဘာမှာဖွင့်တော်အဲ့ဒီဝိပဿနာမြတ်စွာဘုရားရှင်က91ကဘာမှာကဘာမြောက်မှာပွင့်တယ်တဆူရဲပွင့်တဲ့အတွက်သူရှင်တွဲတဲ့အခါတွင်သာရကဘာလို့ပြောတာတိဖြေနဲ့ဝိတ္တဘူက31ကဘာမြောက်မှာပွင့်တယ်ကဘာထဲမှာ2ဆူပွင့်တယ်ဒါကြောင့်သူပွင့်ခဲ့တဲ့အဲ့ဒီဖရာတွေပွင့်ခဲ့တဲ့ကဘာကိုမန္တကဘာလို့ပြောတာဒါရှင်တွဲပြောတာအဲ့ဒါပြီးနောက်3ဆူဆုတ်လိုက်တယ်သိတ္တထရဲ့တိတ်တာရဲ့ခုစာရဲ့ဖရာ3ဆူပွင့်သိတ္တထဖရာက94ကဘာမြောက်မှာပွင့်တယ်တဆူရဲပွင့်တဲ့အတွက်ဒါရကဘာတိတ်တာနဲ့ဖုဒ္ဓက92ကဘာမြောက်မှာပွင့်တယ်တကဘာတဲကို2ဆူပွင့်တဲ့အတွက်မန္တကဘာဖြစ်တယ်အဲဒီကနေပြီးတော့နောက်ဆုတ်လိုက်ရင်နောက်ထပ်ဘုရား3ဆူရှိတယ်3ဆူကြီးဆုတ်လိုက်တာပေါ့နော်ဘာလဲဆိုတော့ပိယတတ်တိအထတတ်တိဓမ္မတတ်တိ3ဆူပွင့်တယ်အဲဒီ3ဆူဟာလွန်ခဲ့တဲ့ကဘာပေါင်း1800မှာပွင့်တဲ့အတွက်တကဘာထဲမှာ3ဆူပွင့်တဲ့အတွက်ရှင်တွဲတဲ့ကဘာအမည်ပြောရင်ဝရကဘာလို့ပြောတယ်အဲ့ဒါပြီးတဲ့အခါမှာနောက်3ဆူဆုတ်လိုက်ရင်ဗာတဲ့ဘဒုမုဒ္ဒရမြတ်စွာဘုရားရှင်ရဲ့သူမိတာရဲ့သူဇာတတုံးဘဒုမုဒ္ဒရမြတ်စွာဘုရားရှင်ဟာဒီကဘာမြေကပฏิလောမဆံပြီးနောက်ပြန်ဆုံးရင်ကဘာတသိန်းမှာပွင့်တော်တော်မူရဘဒုမုဒ္ဒရတဆူလဲပွင့်တော်မူတဲ့အတွက်သာရကဘာသူအောက်မှာရှိတဲ့သူမိတာနဲ့ဒါလားသူမိတာနဲ့သူဇာတကကဘာပေါင်း3000မြောက်မှာပွင့်တော်မူတယ်ခုနကသိန်းနော်3000မှာပွင့်တော်မူတယ်တကဘာထဲမှာ2ဆူပွင့်တဲ့အတွက်ရှင်တွဲပြီးကဘာမြည်ပြောရရင်2ဆူပွင့်တဲ့ကဘာမန္တကဘာဖြစ်အဲ့ဒါဆိုရင်ကဘာတသိန်းပြီးသွားပြီကဘာတသိန်းတွင်းမှာဘုရားမြတ်စွာဘုရားရှင်ဒီဘုရုမုဒ္ဒရာမျိုးအားလုံးပေါင်း16ဆူရှိတယ်ဒါဖြစ်ရင်ဟိုဘက်မှာ4စင်ချင်းနဲ့ကဘာတသိန်းဆိုတော့အသင်ချေ4ခုကျန်တယ်အဲ့ဒါကိုနောက်ပြန်ဆုပ်ရင်တသင်ချေနဲ့ကဘာတသိန်းမှာဘုရား3ဆူရှိတယ်အဲ့ဒါဘာလဲဆိုရင်ဘုရုမုဒ္ဒရာမြတ်စွာဘုရားဘဒုမုဒ္ဒရာမြတ်စွာဘုရားအဲဒီခုနဘဒုမုဒ္ဒရာပါသွားတယ်နော်အနောမတ္တတိမြတ်စွာဘုရားအနောမတ္တတိမြတ်စွာဘုရားတသင်္ချေနဲ့ကဘာတသိန်းမှာဖွင့်တယ်အဲဒီအနောမတ္တတိမြတ်စွာဘုရားပြီးတော့ဘဒုမမြတ်စွာဘုရားနာရဒမြတ်စွာဘုရားအဲ့ဒါ3ပါးသလုံးကတသင်္ချေနဲ့ကဘာတသိန်းမှာဖွင့်တယ်တကဘာတဲကို3ဆူပွင့်တဲ့အတွက်ဝရကဘာလို့သတ်မှတ်အဲဒီကနေပြီးတော့နောက်ပြန်ဆုပ်ရင်2သင်္ချေနဲ့ကဘာတသိန်းရှိတယ်အဲဒီမှာဘုရား4ဆူပွင့်တယ်ဘုရား4ဆူဘုရားတွေလည်းဆိုတော့မင်္ဂလာမြတ်စွာဘုရားသုမနမြတ်စွာဘုရားနောက်ပြီးတော့ဇေဝရမြတ်စွာဘုရားသောပိတမြတ်စွာဘုရားအဲ့ဒီဘုရားလေးစုပွင့်တယ်နှစ်သင်္ချေနဲ့ကဘာတသိန်းမှာမြောက်မှာအဲ့ဒီတကဘာထဲမှာ၄စုပွင့်တဲ့အတွက်တာရမန္တကဘာလို့ရှင်တွဲဖော်ပြလိုက်ရအဲ့ဒီဘုရားလေးစုရဲ့နောက်မှာ3သင်္ချေနဲ့ကဘာတသိန်းမှာ
ဝရကဘာတာရကဘာလို့ခေါ်တဆူလဲပွင့်ကွန်တင်ညမြတ်စွာဘုရားရေတဆူလဲပွင့်အဲ့ဒါပြီးတော့နောက်ကိုဆုတ်လိုက်40စင်ချင်တဲ့ကဘာတသိန်းညောင်းမှာ4စုပွင့်တယ်တကဘာထဲမှာ4စုပွင့်တယ်ဘာတွေလဲဆိုတော့တနင်္ဂရာမေတင်္ဂရာတရဏင်္ဂရာဒီပင်္ဂရာဒီလိုပွင့်အဲ့ဒါကြောင့်တာရမန္တကဘာလို့ဆိုတာအဲ့တော့4စင်ချီထဲမှာဘုရား12စုကဘာတသိန်းမှာ16စုပေါင်းရင်28စုပေါ့28စုပေါ့4စင်ချီနဲ့ကဘာတသိန်းအဲ့တော့4စင်ချီဆိုတဲ့နေရာမှာခုနဘာပြောရင်ဒီပင်္ဂရာမြတ်စွာဘုရားနဲ့ကွန်တင်ညမြတ်စွာဘုရားကြားမှာတသိန်းချီရှိတယ်အဲ့ဒီကွန်တင်ညမြတ်စွာဘုရားနဲ့မင်္ဂလမြတ်စွာဘုရားကြားမှာတသိန်းချီရှိတယ်နောက်ဒီဘက်အောက်မှာဆိုရင်နာရဒမြတ်စွာဘုရားပေါ့နော်နာရဒမြတ်စွာဘုရားနဲ့အနောမတ္တိမြတ်စွာဘုရားမှာတသိန်းချီရှိတယ်အဲ့ဒါပြီးတော့ဒီဘက်ကပထမုဒ္ဒရာမြတ်စွာဘုရားရှင်ကြားမှာတသိန်းချီရှိတယ်အလုံး4သိန်းချီရှိတယ်ကဘာနဲ့ပြန်ပြီးတော့စုယုံပြီးပြောရင်ကဘာအမိခြင်းနဲ့ပြောရင်တာရကဘာမန္တကဘာဝရကဘာတာရမန္တကဘာဝကြကဘာတဆူရဲပွင့်နဲ့တာရ4သိန်းချင်းနဲ့ကဘာတသိန်းမှာတဆူရဲပွင့်နဲ့တာရကဘာက4ချိန်ဖြစ်ခဲ့တယ်ရှိခဲ့တယ်အဲ့ဒါကြောင့်4စုရတယ်တာရကဘာနောက်မန္တကဘာနှစ်စုပွင့်နဲ့မန္တကဘာက3ချိန်ဖြစ်ခဲ့တယ်တစ်ချိန်မှာနှစ်စုဆိုတော့6စုရတယ်တာရမန္တနောက်ဝရကဘာကနှစ်ချိန်ဖြစ်ခဲ့ဘူးလေတစ်ချိန်မှာ3စုပွင့်တဲ့အတွက်သူလည်းပဲ6စုရတယ်နော်နောက်တာရမန္တကဘာတာရမန္တဆိုတာနှစ်ချိန်ဖြစ်ခဲ့ဘူးလေ4ချိန်နဲ့ကဘာတစ်ချိန်မှာတစ်ချိန်ဖြစ်တိုင်း4စုပွင့်တဲ့အတွက်8စုရတယ်နောက်ဗဒကဘာတစ်ချိန်ပဲဖြစ်တယ်5စုပွင့်ရမှာဖြစ်တော့လေအရိမတိယမပွင့်သေးတဲ့အတွက်4စုရတယ်ဒီဘက်ကနေပြောမယ်ဆိုရင်တော့4စုနောက်6စု6စု8စု4စုအားလုံးပေါင်းလိုက်ရင်2တိနဲ့8စုဖြစ်တယ်ဒါကဆွင့်တော်မူပြီးတဲ့2တိ8စုဆိုမြတ်စွာဘုရားရှင်ရဲ့ပွင့်တဲ့အချိန်ကာလအကွာဝေးရဲ့ရှင်တွဲပြီးတော့ပွင့်တဲ့ကဘာတွေကိုကျွန်တော်ညံ့ပြီးသလောက်လေးเนาะအဲ့ဒါလေးဖြေချအပ်ပါတယ်